ပရိသတ်များအားလုံးမင်္ဂလာပါရှင်အော်တိုဘာလာတရနေ့အတွက်မိုးလေဝသခမန်းချက်တွေကိုကျမရွှေရက်ဒီကနေ့တင်ဆက်ပေးသွားမှာဖြစ်ပါရှင်အော်တိုဘာလာတရနေ့မနက် 9:00နာရီစံ5မိနစ်ချိန်ကယ်ပါနာဝမ်းချိုရူကနေတိုင်းတာပေးစရာကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထူရန်နေပါတယ်ဂျန်မင်္ဂလားပင်လယ်အော်မှာတော့တိမ်သင်းတဲ့ဖြစ်တော်နေပါတယ် ဒီတက်ခန့်မှာမူခမန်းချက်နေနေရတော့ရခိုင်ကမ်းရိုးတန်းမြဝကျွန်မကမ်းရိုးတန်းမုံနဲ့တနင်္လာကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနှင်းငယ်သာရှိနေပါတယ်လှိုင်းမြင့်နေရတော့ရခိုင်ကမ်းရိုးတန်းမြဝကျွန်မကမ်းရိုးတန်းမုံနဲ့တနင်္လာကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းမြင့်နေရအနှစ်ပေးရနေသုံးပြီးလောက်သာမြင့်တက်နိုင်ပါတယ်ရှင် ညရောဒီရဲ့မိုးလေဝသခန့်မှန်းချက်နေနေရတော့နေပြောင်းနဲ့ညတိုင်းမှာအမြင့်ဆုံးမှုချိန်က35ဒီဂရီစင်တီဂရိတ်နေသုံးမှုချိန်24ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။နေပြောင်းမှာနေရာကွက်ကြောင့်မိုးထစ်ချုံရနိုင်ပြီးတော့မိုးရဖို့တေချာမိုးက60ရာခိုင်နှုန်းလောက်ရှိနေပါတယ်ရှင်။ မန္တလေးမြို့နယ်ဤတွင်မှာအမြင့်ဆုံးဘူချိန်36ဒီဂရီစင်တီဂရိတ်နေသောဘူချိန်26ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။မန္တလေးမှာလည်းနေရာကွက်ကြောင့်မိုးထစ်ချုံရနိုင်ပါတယ်။မိုးရဖို့တေချာမိုးက60ရာခိုင်နှုန်းလောက်ရှိနေတယ်လို့ခန့်မှန်းထားပါတယ်ရှင်။အခုဆက်လက်ပြီးရောနေပြီးရောရှန်ကောင်မန္တလေးမြို့ရဲ့တပတ်တွင်းမိုးလေဝသခန့်မှန်းချက်တွေကိုထုတ်လင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။တရှိအပိ